င်္ဂလာပါရှင်ဒီကနေ့နိုဝင်ဘာလ19ရက်နေ့ COVID-19 နဲ့ပတ်သက်တဲ့သတင်းတွေနဲ့ည8နာရီကျန်းမာရေးနဲ့အားစားဝန်ကြီးဌာနထုတ်ပြန်ထားတဲ့ COVID-19 အတည်ပြုလူနာတစ်တွေနဲ့ပတ်သက်ပြီးတင်ဆက်ပေးကြပါမယ်ဒီကနေ့ကျန်းမာရေးနဲ့အားစားဝန်ကြီးဌာနရဲ့ည8နာရီထုတ်ပြန်ချက်အရ COVID-19 အတည်ပြုလူနာတစ် 1560 ဦးရှိခဲ့တာပါဒါဆိုရင်လည်းတက်ခွဲနမူနာပေါင်း 18,954 ခုကိုတက်ခွဲစစ်ဆေးခဲ့ပြီးနောက်မှာတက်ခွဲအတည်ပြုလူနာတစ် 1560 ဦးကိုတွေ့ရှိခဲ့ရလည်းဖြစ်ပါတယ်ဒီကနေ့ညထုတ်ပြန်ချက်ထဲမှာဆိုရင်လည်းဒီကိုဗစ်ကြောင့်တေဆုံးလူနာအသစ် 26 ဦးရှိပါတယ်။ကိုဗစ်ရောဂါပျောက်ကင်းပြီးဆေးရုံဆင်းသွားတဲ့သူအသစ်ဟာလည်း169ဦးအထိရှိနေရလဲဖြစ်ပါတယ်။ကိုဗစ် -19 စတင်ဖြစ်ပွားခဲ့တဲ့ကာလအစပြီးရောမြန်မာနိုင်ငံမှာ9လကျော်ကာလအတွင်းကိုဗစ် -19 ကူးစက်ခဲ့တဲ့အခြေအနေတွေကိုတင်ဆက်ပေးသွားပါမယ်။မတ်လ23ရက်နေ့ကစပြီးဒီကနေ့ညအထိကိုဗစ် -19ကူးစက်ခံရတာဆိုရင်မြန်မာနိုင်ငံမှာအတည်ပြုလူနာစုပေါင်း 94,882 ဦးထိရှိနေပြီလဲဖြစ်ပါတယ်။ဒီအတည်ပြုလူနာတွေထဲမှာလည်း COVID-19 ကြောင့်တည်ဆုံတဲ့သူစုပေါင်း 1,686 ဦးထိရှိနေရပါ။လက်ရှိသက်ဆိုင်ရာတိုင်းနဲ့ပြည်နယ်တွေမှာတော့ဆေးကုသမှုခံယူနေဆဲလူနာကတော့ 15,593 ဦးရှိနေရပဲဖြစ်ပါတယ်။ COVID-19 ကူးစက်ခံရပြီးတော့တတပျောက်ကင်းသွားတဲ့သူစုပေါင်းကတော့ 95,633 ဦးထိရှိနေပြီဖြစ်ပါတယ်။ဆက်လက်ပြီးတော့ COVID-19 အတည်ပြုလူနာတွေထဲမှာတည်ဆုံမှုအခြေအနေတွေကိုတင်ဆက်ပေးသွားပါမယ်။ COVID-19 အတည်ပြုလူနာ 94,882 ဦးထဲမှာဆိုရင်တည်ဆုံလူနာစုပေါင်း 1,686 ဦးအထိရှိရပါဒါဟာ COVID-19 အတည်ပြုလူနာတွေထဲကနှစ်သက်သမားနှစ်ရာခိုင်နှုန်းတည်ဆုံထားရလဲဖြစ်ပါတယ်။ဒီတိုင်းနဲ့ပြည်နယ်အလိုက်တည်ဆုံမှုရာခိုင်နှုန်းကိုကြည့်မယ်ဆိုရင်လည်းရန်ကုန်တိုင်းဟာဆိုရင်ကတော့ရန်ကုန်တိုင်းတိုင်းရဲ့ကူးစက်မှုထဲကနှစ်သက်သမား9ရာခိုင်နှုန်းလောက်တည်ဆုံမှုအများဆုံးဖြစ်ထားတာလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့တိုင်းနယ်ပြည်နယ်လိုက် COVID-19 ကူးစက်မှုအများဆုံးအခြေအနေတွေကိုတင်ဆက်ပေးပါမယ်။ COVID-19 ကူးစက်ခံရတဲ့တိုင်းနယ်ပြည်နယ်ထဲမှာဆိုရင်ရန်ကုန်တိုင်းကတော့ပိုးကူးစက်မှုအများဆုံးပါ။ပိုးကူးစက်မှုလူနာပေါင်း 95,980 အထိပိုးကူးစက်ထားရလဲဖြစ်ပါတယ်။ဒုတိယအများဆုံးကတော့ပဲခူးတိုင်းပါ။ခူးတိုင်းမှာဆိုရင်လည်းအတည်ပြုလူနာ 3,928 ဦးရှိနေရပဲဖြစ်ပါတယ်။မန္တလေးတိုင်းမှာကတော့ပိုးကူးစက်မှုလူနာ 3,902 ဦးရခိုင်ပြည်နယ်မှာတော့ပိုးကူးစက်မှုလူနာ 3,334 ဦးကြီးရှိနေပြီလည်းဖြစ်ပါတယ်။ဒါကတော့တိုင်းနဲ့ပြည်နယ်အလိုက်ပိုးကူးစက်မှုအခြေအနေတွေကိုတင်ဆက်ပေးကြတာပါ။ဆက်လက်ပြီးတော့ COVID-19 နဲ့ပတ်သက်ပြီးတော့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြပါမယ်။ပထမဆုံးသတင်းကတော့ဒီရန်ကုန်တိုင်းရွေးကော်မှာ90ကျော်အထိ COVID-19 ပိုးကူးစက်ခံရတာပါ။ဒါကလည်းဒီရွေးကောက်ပွဲမတိုင်ခင်နဲ့ရွေးကောက်ပွဲပြီးတဲ့နောက်ပိုင်းမှာဒီရန်ကုန်တိုင်းရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲအစင်းစစ်မှာပိုးကူးစက်ခံရတဲ့သူ90ကျော်ရှိရဆိုပြီးတော့ဒီတိုင်းရွေးကောက်ပွဲကော်မရှင်ကနေချုပ်ပြန်ချရလဲဖြစ်ပါတယ်။ဒီထဲမှာဆိုရင်ကော်မရှင်ဝန်ထမ်း10ဦး၊ဥက္ကဋ္ဌနဲ့အဖွဲ့ဝင်30ဦး၊မဲယုံအဖွဲ့ဝင်33ဦးနဲ့ဒီမိသားစုဝင်12ဦး၊စုစုပေါင်း83ဦးကူးစက်ခံထားရတာဖြစ်တယ်လို့ထုတ်ပြန်ချပါတယ်။ဒီထဲမှာတော့လက်ရှိကတော့85ဦးကတော့ရိုးရိုးအဆောင်ဝါကူးတနေပြီးတော့ ICU ထဲမှာကူးတနေတဲ့သူ3ဦးရှိရဆိုပြီးလည်းထုတ်ပြန်ချက်ထဲမှာဖော်ပြချပါတယ်။ရွေးကောက်ပွဲမတိုင်ခင်ကြိုတင်မဲကောက်ခံတဲ့ရက်ကျေးကော်မရှင်အဖွဲ့ဝင်2ဦးမှလည်း COVID-19 ရောဂါပိုးကူးစက်ခံရပြီးကွယ်လွန်ခဲ့တယ်လို့တိုင်းရွေးကော်ဥက္ကဋ္ဌကပြောဆိုထားပါတယ်။နောက်ထပ်သတင်းပုဒ်အနေနဲ့ကတော့မန္တလေးမှာ10ရက်အတွင်းလူ1000ကျော် COVID-19 ရောဂါပိုးကူးစက်ခံရတာပါ။ဒီရွေးကောက်ပွဲပြီးတဲ့နောက်ပိုင်းမှာမန္တလေးတိုင်းမှာ10ရက်အတွင်းပေါ့ဒီပိုးကူးစက်လူနာ1000ကျော်အထိရှိခဲ့ရလဲဖြစ်ပါတယ်။ရွေးကောက်ပွဲပြီးတဲ့နောက်မှာနေ့တိုင်းနေ့ပါ COVID လူနာ100ကျော်မန္တလေးတိုင်းမှာတွေ့ရှိခဲ့ရလဲဖြစ်ပါတယ်ဒီနိုဝင်ဘာလ18ရက်နေ့ကထုတ်ပြန်ခဲ့တဲ့မြို့နယ်လိုက်ပိုးတွေ့ရှိမှုထဲမှာဆိုရင်လည်းအယောက်100ကျော်တွေ့ရှိခဲ့ရပါဒါဆိုရင်လည်းမန္တလေးတိုင်းရဲ့ COVID-19 ပိုးတွေ့ရှိမှုမှာပထမဆုံးချိန်အများဆုံးစံချိန်တင်ပိုးတွေ့ရှိခဲ့ရလဲဖြစ်ပါတယ်နောက်ထပ်ဆေးရက်အတွင်းပိုးတွေ့လူနာအများဆုံးထဲမှာဆိုရင်အေရဝတီတိုင်းနဲ့ပဲခူးတိုင်းလည်းပါဝင်ပါတယ်အေရဝတီတိုင်းမှာဆိုရင်လည်းဆေးရက်အတွင်းပိုးတွေ့လူနာ900ကျော်ရှိခဲ့ပြီးတော့ပဲခူးတိုင်းမှာဆိုရင်လည်းဆေးရက်အတွင်းပိုးတွေ့လူနာ900နီးပါးတွေ့ရှိခဲ့ရလဲဖြစ်ပါတယ်။နောက်ထပ်သတင်းသဘောအနေနဲ့ကတော့ဒီလူမှုကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနအောက်မှာရှိရတဲ့လူငယ်တင်တန်းမှာ40ဦးကြီး COVID-19 ရောဂါပိုးကူးစက်ခံရတာပါ။ဒီတင်တန်းမှာဆိုရင်လည်းကလေးငယ်တဦးကနိုဝင်ဘာလ18ရက်မှာစတင်ဖျားနာခဲ့တဲ့အချိန်အစပြီး COVID ပိုးရှိမရှိစစ်ဆေးလိုက်တဲ့အခါမှာရောဂါပိုးတွေ့ရှိခဲ့ရဖြစ်တယ်လို့လည်းသိရပါတယ်။လက်ရှိဝန်ထမ်း17ဦးနဲ့ကလေး29ဦးမှာရောဂါပိုးတွေ့ရှိချရလဲဖြစ်ပါတယ်။ဒီလက်ရှိဒီယောဂဘုတ်တွေ့ရှိထားတဲ့သူတွေကတော့ရုံးမရိတ်ကြတိကုတရေးစင်တာကိုပို့ဆောင်ထားတယ်လို့လည်းသိရတယ်။ကျန်တဲ့သူတွေကတော့ဒီ quarantine စင်တာတွေမှာပို့ဆောင်ထားတယ်လို့လည်းသိရပါရဲ့ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့ဒီ American ဆေးကုမ္ပဏီဖြစ်တဲ့ Pfizer နဲ့ဒီ
Germany Siwa Nipinya Gomni BioNTech ကထုတ်တဲ့ဒီ COVID ကာကွယ်ဆေးရဲ့အပိသက်ရလဟာဆိုရင်လဲ95ရာခိုင်နှုန်းအထိကာကွယ်ပြီးရဲဆိုတဲ့သတင်းပါဒါကလဲနောက်ဆုံးလက်တွေ့စမ်းသပ်မှုအပိသက်ရလပေါ်အခြေခံပြီးတော့ဒီ Pfizer ကုမ္ပဏီကနေပြီးတော့ထုတ်ပြန်ထားတာလည်းဖြစ်ပါတယ်ဒီကာကွယ်ဆေးကိုရပိုင်အတွင်းအရေးပေါ်အသုံးပြုနိုင်ဖို့အတွက်လဲ American FDA ကမှခွင့်ပြုချက်လျှောက်ထားမယ်လို့လဲပြောထားပါတယ်ဒီကာကွယ်ဆေးဟာဆိုရင်လဲကူးစက်ခံရရင် NDM များတဲ့အုပ်စုဖြစ်တဲ့အတွက်အသက်65အထက်တွင်မှာ94ရာခိုင်နှုန်းကာကွယ်ပေးနိုင်တယ်လို့လည်းသိရပါဗျ။ဒီနောက်ဆုံးအဆင့်စမ်းသပ်မှုကိုနိုင်ငံပေါင်း6နိုင်ငံမှာလူပေါင်း 4,400 နီးပါးနဲ့စမ်းသပ်ခဲ့ရလဲဖြစ်ပါတယ်။ဒါပေမဲ့ဒီကာကွယ်ဆေးကတော့တည်ယူပို့ဆောင်ရမှာအနုတ်80ဒီဂရီဆဲလ်စီယပ်အောက်မှာချိန်ထားရမှာဖြစ်တဲ့အတွက်စိန်ခေါ်မှုတွေရှိနေရလဲဖြစ်ပါတယ်။ဒီနှစ်ကုန်မှာတော့ဒီကာကွယ်ဆေးကိုအရေးအတွက်5တန်းအထိထုတ်လုပ်သွားမယ်လို့လည်းသိရပါတယ်။ဆက်လက်ပြီးတော့အာဆီယံဒေသအတွင်းမှာရှိရတဲ့ COVID-19 ကူးစက်မှုအခြေအနေတွေကိုတင်ဆက်ပေးသွားပါမယ်။အာဆီယံနိုင်ငံထဲမှာဆိုရင် COVID-19 ကူးစက်မှုအများဆုံးကတော့အင်ဒိုနီးရှားနိုင်ငံမှာဆိုရင် COVID-19 အတည်ပြုလူနာ 4,800 ကျော်အထိရှိနေရလဲဖြစ်ပါတယ်ဒီကနေ့မှာဆိုရင်လည်းထပ်တိုးအတည်ပြုလူနာ 4,898 ဦးအထိရှိရပါဒီထက်သူတို့စီမှာတော့ဒီတက်တာပြောက်ကင်းသွားတဲ့သူကတော့ 4,600 ကျော်ရှိပြီးတော့တိတ်ဆုံးလူနာတော့ 15,600 ရှိပါတယ်ဒီကနေ့မှာဆိုရင်လည်းထပ်တိုးတိတ်ဆုံးလူနာဟာဆိုရင်လည်း69ဦးအထိရှိနေရလဲဖြစ်ပါတယ်ဒုတိယပိုးကူးစက်မှုအများဆုံးကတော့ဖိလစ်ပိုင်မှာလဲ 4,300 ကျော်ကိုဗစ်အတည်ပြုလူနာရှိနေရလဲဖြစ်ပါတယ်ဒီကနေ့ထပ်တိုးအတည်ပြုလူနာမှာဆိုရင်လဲ 1,338 ဦးချီထပ်တိုးအတည်ပြုလူနာရှိနေရပါဖိလစ်ပိုင်နိုင်ငံမှာဆိုရင်လဲဒီတိတ်ဆုံးလူနာဟာဆိုရင် 9,998 ဦးအထိရှိပြီးတော့ဒီကနေ့ထပ်တိုးတိတ်ဆုံးမှုဟာလဲ 43 ဦးရှိနေရလဲဖြစ်ပါတယ်တတိယအများဆုံးကတော့မြန်မာနိုင်ငံမှာဆိုရင်လက်ရှိ COVID-19 အတည်ပြုလူနာ 9,482 ဦးရှိပါတယ်ဒီကနေ့ထပ်တိုးလူနာ 1,560 ဦးထပ်တိုးလူနာအတည်ပြုထပ်မံတွေ့ရှိချရလဲဖြစ်ပါတယ်ဒေသုံလူနာအတိတ်ဟာဆိုရင်လဲ26ဦးရှိပြီးတော့လက်ရှိမှာဆိုရင်လဲဒီမြန်မာနိုင်ငံမှာဒေသုံလူနာ1,686ဦးအထိဒေသုံလူနာတွေ့ရှိနေရလဲဖြစ်ပါတယ်နောက်ထပ်ဆက်လက်ပြီးတော့အာဆီယံဒေသအတွင်းမှာနိုင်ငံတွေမှာ COVID နဲ့ပတ်သက်ပြီးတော့ဒေသုံမှုအခြေအနေရခိုင်နှုန်းတွေကိုတင်ဆက်ပေးသွားပါမယ်အာဆီယံနိုင်ငံတွေထဲမှာဆိုရင် COVID ကြောင့်ဒေသုံမှုအများဆုံးဟာဆိုရင်အင်ဒိုနီးရှားနိုင်ငံမှာဆိုရင် COVID ကြောင့်ဒေသုံတဲ့သူ3.2 ရာခိုင်နှုန်းအတည်ပြုလူနာတွေထဲကတည်ဆုံချတာပါဒုတိယအများဆုံးကတော့ဗီယက်နမ်နိုင်ငံမှာဆိုရင်လည်းတည်ပြုလူနာတွေထဲက 2.9 ရာခိုင်နှုန်းတည်ဆုံချပြီးရောမြန်မာနိုင်ငံဟာဆိုရင်လည်းတတိယနေရာမှာအတည်ပြုလူနာတွေထဲက 2.2 ရာခိုင်နှုန်းတည်ဆုံချရလဲဖြစ်ပါတယ်ဆက်လက်ပြီးတော့ဒီကမ္ဘာတဝန်း COVID-19 ကူးစက်မှုအခြေအနေတွေနဲ့ပတ်သက်ပြီးတော့တင်ဆက်ပေးပါမယ် COVID-19 စတင်ဖြစ်ပွားခဲ့တဲ့2019ခုနှစ်ဒီဇင်ဘာလကုန်ပိုင်းကနေစပြီးဒီကနေ့ညအထိဆိုရင်ကမ္ဘာတဝန်းCOVID-19 ကူးစက်ခံရတဲ့သူဟာ56တန်းကျော်အထိရှိနေပြီလဲဖြစ်ပါတယ်။ COVID ကြောင့်ကမ္ဘာတဝန်းမှာတည်ဆုံတဲ့သူဟာဆိုရင်လဲ73တန်းကျော်ရှိနေရပါ။ COVID-19 ကူးစက်ခံရပြီးတော့ရောဂါပျောက်ကင်းသွားသူဟာဆိုရင်ကမ္ဘာတဝန်းမှာ39တန်းကျော်ရှိနေပြီလဲဖြစ်ပါတယ်။လက်ရှိမှာဆိုရင်လဲ COVID-19 ကူးစက်မှုဟာကမ္ဘာတဝန်းမှာမြင့်တက်နေဆဲဖြစ်ပါတယ်။ဒီ COVID နဲ့ပတ်သက်ပြီးတော့ကာကွယ်ဆေးသတင်းတွေထွက်ပေါ်လာတာဟာဒီအားရစရာဖြစ်ပေမဲ့လဲဒီကပ်ရောဂါကိုတိုက်ဖျက်ဖို့ဆိုရင်ကာကွယ်ဆေးတစ်ခုတည်းကိုပဲအကူအနေလို့မရဘူးဆိုပြီးတော့လည်း WHO ကအကြီးအကဲကလည်းတည်ပြီးထားပါတယ်။ဒီကတ်ယောဂါကိုတိုက်ဖျက်ဖို့ဆိုရင်အကောင်းဆုံးနည်းလမ်းကတော့ဒီကြိုတင်ကာကွယ်ရေးနည်းလမ်းတွေဖြစ်တယ်ဆိုပြီးတော့လည်းဒီပညာရှင်တချို့ကသုံးသပ်ထားပါ။လက်ရှိမြန်မာနိုင်ငံမှာလည်း COVID နဲ့ပတ်သက်တဲ့ကူးစက်မှုနှုန်းတွေကတော့မြင့်တက်နေဆဲဖြစ်ပါတယ်။ဒီအတွက်လည်းဒီကျန်းမာရေးနဲ့အကစားဝန်ကြီးဌာနကလည်းလက်ရှိမှာဒီ mask မဖြစ်မနေသက်ဆင်ရေးလူထုပါဝင်ပူးပေါင်းဆောင်ရွက်ရေးစီမံချက်တွေကိုလည်းပူးပေါင်းပါဝင်ပေးဖို့တိုက်တွန်းထားပါတယ်ဒီအတွက်ပြည်သူတွေတဦးချင်းစီအနေနဲ့လဲကျမရင်းနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ချက်တွေလိုင်းညွန့်ချက်တွေဒါတွေကိုအခုချိန်မှာလိုက်နာဖို့အရေးကြီးနေသေးတဲ့အချိန်ပဲဖြစ်ပါတယ်ကျမကတော့နူရပါ